Rose Garden Hotel ရဲ့ Family Suite အခန်းလေးဖြစ်ပါတယ်ရှင်အရင်ဆုံးကတော့ဒီမှာ toilet ကလေးတွေ့ရမှာပေါ့နော် Family Suite ဆိုတဲ့အတိုင်းသူကအိတ်ခန်းမှာ toilet တစ်ခုပါတယ်ရိုးရိုး toilet ရှိမယ် stand shower ပါမယ် basin ပါမယ်ရှင်ပြီးလို့ရှိရင်ဒီထဲမှာဆိုလို့ရှိရင်တော့ safety pouch ရှိမယ်လိုအပ်တဲ့ပစ္စည်းမီးပူတိုက်ဖို့ပါညာထားပေးထားတာရှိမယ်အင်စီလဲဝယ်လို့ရမယ်ဒီမှာရှိမယ်ပေါ့နော်ပြီးတော့လို့ရှိရင်တော့ဒီ master bedroom ရဲ့ရေချိုးခန်းကတော့တော်တော်ကြီးကိုကျယ်ပါတယ်ရှင်ဒီမှာဆိုလို့ရှိရင် basin က2ခုတောင်ပါမယ် basin က2ခုရှိတယ်ပြီးလို့ရှိရင် bedded ပေါ့နော် bedded ကအရန်ကိုကြီးပါတယ်ရှင် bedded ကကြီးတယ်နက်လဲနက်တယ်ပေါ့နော်အဲ့တော့ရေချိုးလို့တော်တော်လေးအဆင်ပြေတယ်ပြီးလို့ရှိရင် stand shower လည်းရှိပါသေးတယ်ရှင်ဖူးလို့လိုမျိုးစင်တော့ bedded တစ်ခုတည်းပဲမကြိုက်ဘူး stand နဲ့အရေးပြန်ချိုးရမှကြိုက်တဲ့လူတွေအတွက်ပေါ့နော်ပြီးရင်နောက်ထပ် family လိုမျိုးလာတယ်ဆိုလို့ရှိရင်သူက connecting room ရှိထားပါတယ်ကိုကယူချင်နေရတယ်မယူချင်နေရတယ် connecting မယူရင်တော့ဒီပါတယ်မယ်ပြီးပါမယ် connecting ယူရင်တော့ဒီဘက်က superior ပုံစံမျိုးနဲ့ဖွင့်ထားတာဖြစ်ပါတယ်ရှင်ဒါကတော့ twin bed နဲ့ပြထားတာပေါ့နော် connecting ဖြစ်တဲ့အတွက်ရှိမယ်ဒီလိုပုံစံလေးပေါ့နော်ပြီးရင်သူက superior room ရဲ့ရေချိုးခန်းလေးလည်းတော်တော်လေးအဆင်ပြေအောင်လုပ်ထားပါတယ်ဒီမှာလဲပေါ့နော်ဒီ superior room မှာ bedded လေးပါတာကတော်တော်အဆင်ပြေတယ်ဆော့ဆော့ bedded လောက်တော့မကြီးဘူး bedded ပါမယ် stand shower ပါမယ် toilet ပါမယ် basin ပါမယ်ရှင်Rose Garden Hotel ကလည်းလာပြီးတော့လူအများကြီးမသိသေးတဲ့ hidden place တစ်ခုလို့ပြောလို့ရတာဖြစ်တဲ့အတွက်ကြောင့်အေးစစ်စစ်ချီရကျင်နေဆိုလို့ရှိရင်တော့ Rose Garden မှာလဲလို့ရမှာဖြစ်ပါတယ်ရှင်